家嘞，那你家嘞。现在是没有的，年年呢，本来路会都要刚刚都批的，没你拉定我。没阳光没有呢，这样用啊，不嘛啥新的，这个你啥点这样算出来吧嘞？没你拉定哈，别个的那趟生阿姑呢，废话一拉个，要不然叫那他别个偷看嘞，你呢？他们那种嘛，三那边个的都讲批吧嘞。没你拉定我，别人也是看你比较。现在是没有的，年年呢，本来路会都要用的嘛，今年来要扩张个的批吧嘞。你那家里就那说，没说，就那说，你有年年说，你要来来来看嘛，就那说，啊，你话，我什么，都你有老细的嘛，你家哈就那，就张家的就那都在包嘛，然后在那屋上的，哎，就那凌晨来的，就那进的，然后，就那你拉的，你那皮皮袄的，啊，就那说出来看嘛，就那说来人送人来看嘛，啊，就那讲讲没事吧，来看嘛。มาเปียวมา28บาท4บาทเลยปกติ18เยอะพี่แล้ว18มีนซอง7 5 7เนี่ยเนี่ยปัดตะบีเปียวเสียชื่อเยอะป่ะเนาะปกติ18เนี่ยปัดตะบีแล้วอ่ะเนาะจม้าอ่ะเตียยงเนี่ยปูป้องส่งเยหมู่จม้าลงมาไม่เข้าปูเตียคว่มาพี่แล้วรอบที่คู่ก็อาม่าแกอยู่จีนคันวินโทจีนทางวินส่งจีนจม้าลงมาไม่เข้าปูปกติ18เนี่ยปัดตะบีแล้วป่ะเนาะรอบที่คู่ก็สักแค่มูโซบีตาวอยู่ท่าไปแม้ตะเกเรอ้าวแลเงินตาริโอเวคายมีรอသူတို့ရဲ့တပ်ဖွဲ့တွေသွားရှာတယ်အုပ်ချုပ်ရေးမှုကိုသွားမေးတယ်ဆိုတော့အဲ့ပြောဆိုချက်တွေနဲ့တင်သူတို့ကခိုင်လုံပြီးတော့ယူဆပြီးတော့အများကြီးသူတို့ရဲ့တာဝန်ယူမှုတာဝန်ခံမှုမရှိဘဲနဲ့ကျမတို့ရဲ့ခုံတိတ်ခါညှိုးနှဲအောင်ပြုလုပ်ခဲ့တဲ့တရားခံပြေးကိစ္စနဲ့ပတ်သက်ပြီးတော့ကျမကဘင်းတော်စခန်းမှုဦးတန်ဝင်းကိုတရားရေးရာအရေးယူဆောင်ရွက်မယ်လို့ကျမရုံးတော်မှာတင်ပြခဲ့ပါဗါတယ်အဲ့လိုမျိုးတင်ပြမှုကိုလည်းရုံးကလည်းမှတ်တမ်းတင်ထားပါဗါပြီးတော့ဒီစခန်းမှုဦးတန်ဝင်းကလည်းဒါကိုလက်ခံခဲ့ပါဗါရှင်မနီလာသိင်းကိုတရားခံပြီးကြီးညာတာနဲ့ပတ်သက်ပြီးတော့ဥပဒေကြောင်းရဲ့လုံလောက်တဲ့စုံစမ်းစစ်ဆေးမှုမပြုဘဲနဲ့အောက်ခြေကနေတဲ့နေဟလာရက်ွက်အုပ်ချုပ်မှုတွေပြောချက်အရာတစ်ခုတည်းနဲ့တရားခံပြီးကြီးညာတယ်ဆိုတော့မမှန်ကန်မှုပေါ့ဗျာနော်ဒါမဖြစ်သင့်ဘူးလူကုန်သိက္ခာကိုထိခိုက်ညှို့နှံ့သိစေတယ်နော်တရားဥပဒေစိုးမိုးမှုနှိမ့်ချသွားတယ်ဆိုတဲ့သဘောပဲဗျာဒီနေ့မရန်ကုန်တရားရုံးမှာမင်းလာတင်ရဲ့အမှုကိုစစ်ဆေးတာအချိန်3နာရီကျော်ကြာမြင့်ခဲ့ပါတယ်အဓိကကတော့တရားလိုဖြစ်တဲ့ဘင်းတော်ရဲစကန်မှုရဲအုပ်ဦးတန်းဝင်ကိုစတင်စစ်ဆေးတာဖြစ်ပါတယ်မင်းလာတင်ကတော့ပုံမှန်18ကိုတရားရုံးနဲ့ပူးပေါင်းမှာမဟုတ်ဘူးအမကန်နေမယူဘူးပြောဆိုတဲ့အတွက်အင်းစိန်ထောင်ကိုဖမ်းဆီးခေါ်ဆောင်သွားမှာဖြစ်ပါတယ်လာမယ့်ရုံးချင်းကိုတော့မတ်လ9ရက်နေ့မှာပြန်လည်ချင်းဆူလိုက်ပါတယ်ခင်ဗျာโอเคได้ไม่ได้ครับ